အားလုံးပဲမင်္ဂလာပါခင်ဗျာဒီတင်ဆက်ပေးချင်တဲ့ဇာလံလေးကတော့အိုတန်ဆိုတဲ့ဇာကားလေးပဲဖြစ်ပါတယ်ဇာလံစာအိုတန်တို့ဇာကားတော့မစားသေးဘူးအိရပေါ်ရောက်နေပြီအမရှူးရှဲတွေကျွေးပြီးဥစုံနာနဲ့တီးထုတ်ခံနေကြမှာဒေဒီယိုကကွီးကွီးကွက်ကွက်တွေထားလို့အိုတန်တို့တဆတ်ဆတ်တွေဖြစ်ပြီးသွားလူဆိုရေမချိုးဘူးဆိုတော့ရောင်ရောင်ကန်ကန်နဲ့ရေချိုးကားနဲ့ရောက်သွားတာတခါရေချိုးကားနဲ့ရောက်တော့လေကွီးကွီးကွက်ကွက်တွေထပ်ဖြစ်လို့အပြင်ကိုအသကုံပြေးချလာတာသူစောကအယိုးเจ้าမှဖြစ်နေလို့အသကုံကြောက်နေကမှာအိမ်မက်ဖြစ်နေရောအလုံးနဲ့ငနေလေအိမ်မက်ကကောင်းသလိုနဲ့မကောင်းလို့စိတ်တွေညင်နေတော့ချက်ဆိုင်ဒီလေးစီကမက်ဆေ့ချ်ရောက်လာပြီညနေသူ့ကိုလာခိုးဆိုတော့အိုတာတို့လည်းမိုက်တယ်တို့မလိမ္မာဘူးတို့ဖြစ်ပြီးကားကိတ်ဒိုးချလာတာအုံနာကစင်ထီစင်ထီကလည်းအချိုးချောင်ရတယ်ဆိုပြီးကားရဲ့ရာဇဝင်ဘာမှမသိပဲအောက်ဆေးလိုက်ချလာပြီးမောင်မဲလူကသူ့တူစင်ပေါင်းအမငနေကားကိုစီးမဲ့လူတွေကထွန်းတန်တာမျိုးတို့တာပြီးနောက်ပြီးဥပမာနဲ့ငါးလတောင်တော့လင်မယာအိုတာတို့အတွေ့ကဥဆွမ်းနာကိုထောင်းမှကလန့်ကလန့်ပါချလာတော့စင်ထီကလူအသွုံဆုံးနေပြီခဏနေတော့မောင်ပြားနဲ့မလုံးမပါလာတော့စင်ထီလည်းတွက်ချေတဲ့သုံးကိုက်ပြီးဒိုးချလာတာမောင်ပြားဆိုမလုံးကလည်းလုံးခံနေရပဲချက်ဆိုင်ဒီလေအရာသူ့ဘာသူတီတီမတီတီဝတန်ကတော့မိမခိုးလာတာဆိုတော့ဘာလေးညာလေးများနှိုက်ရမလားမတဲ့ဘေးကခလေးလေးရဲ့အယုတ်ကကြောက်စရာကောင်းနေရတယ်နှိုက်ချင်တော့မရှိဘူးအာလူးကျော်ပြောတာပါပြီးတော့ယုတ်ကဒပလဲတွေပါလှဲ့ချင်တယ်လို့ကြောက်တယ်တို့လေစာပြစ်တို့ဖြစ်နေတော့ကားရှိမှလူကြီးထပ်ပေါ်လာလို့မုတ်ဆိုင်လာဆိုပြီးစင်ဖြေတာအဲသာဖြစ်နေတာဘာလို့ကားကိုဖိုက်တာလို့တားရလဲမေးတော့သူလေလူနာတင်ရင်လို့ပါဆိုတော့အကုန်လုံးကထက်ကြောက်ပြန်ရောဒါပေမဲ့ကြောက်ချင်တဲ့လူကြောင့်ဇင်ဒီကတော့နှစ်သိမ့်ပေးမယ်ဆိုတာနဲ့တင်ချလာတယ်အရာတင်လာဆိုတော့မဟုတ်ပြန်ဘူးနောက်ထပ်တယောက်ပြန်လွားပါတက်လာပြီကားပေါ်မှာသူတယောက်တည်းလေတွေတိုက်နေတာအတော့တခါဇင်ဒီတို့ကွင်းတဲ့ပြီးပိုးတော်ဘေးမှာထားထုတ်လိုက်တယ်အလုံးနဲ့အကုန်လုံးလည်းကြောက်တော်တော်နဲ့ခီးဆက်ချလာပြီဘလောက်မှတော့မချဘူးပိုးတော်ပါတီခါလိုက်ရောဘာလို့လဲဆိုတော့ဖင်းလိုက်လို့ဆိုပြီးဖင်းလိုက်လို့ပါရိုက်လိုက်ကိုမဘိုးတော်ကဖြင်းလိုက်เสียလားအရာနဲ့ကျိန်တယ်တို့တုတ်တယ်တို့လို့ပြီးသူတို့ကိုနေရာခွဲပြလိုက်တယ်ကိုမရှုတ်ခါနေရပဲအရာပြီးတော့တခါကားကထိုက်ရပြီးကိုလာရွှေတို့ကစစ်မဲ့လောက်ပြန်ရောသူတို့ဝရမြေသင်းရလို့ဆိုတော့တာကြကြီးကကားပေါ်တက်စစ်တာသူကိုပရဲ၆လိုက်လို့မပြောမဆိုနဲ့စင်းချလာပြီးကားထွက်သွားမှာအတော့ုံထအော်တာပရဲဆိုပြီးတရားဘိုးမကိုလာရွှေကိုလာရွှေပြပြီးပရဲကြောက်ချာအရာကိုလာရွှေတရေ6ပြီမကြဘူးဟင်းသာခေါ်လာတဲ့သူလူနာကသိပြီဆိုတော့တခါပြဿနာတွေတပြန်ရောလူသေးကြီးနဲ့လည်းအကုန်လုံးကခရီးမဆိုင်ရဲဘူးဆိုတော့ရေတဲ့မျောလို့ကလည်းမရဟင်းသာကလည်းအတင်းတောင်းဆုံနေရနဲ့ဖုံလိုက်ပြီးလောက်တဲ့နေရာထီတော့လိမ့်မဲ့ဆိုပြီးလို့တော့ထောင်းကချီးပါကြတဲ့လုံပြန်ရောလို့တော့တခါသူ့ကိုတရေကထတ်ချောက်လို့တာဤမကုန်ပဲကားပေါ်လာမိနေလို့ဘိုးတော့ပဲကုခိုင်းတာပါတီပြလိုက်တော့တတိပြန်ရလာရောဒါလည်းမရဘူးခဏနေတော့တတိပြန်မိသွားတာထားလိုက်ဆိုပြီးဆတ်ထွာလာတာနေရာခွဲထိုင်နေတဲ့ဗျံလွားကကြောက်လို့ဆိုပြီးဘိုးတော်ရင်ဝင်နေရောက်လာပြန်ရောအရာနဲ့ဘိုးတော်နဲ့ဗျံလွားဗျံလွားနဲ့ဘိုးတော်အိုကေနေရာနဲ့ဟင်းသားလည်းမျက်စိနောက်လို့ဆိုပြီးရှေ့ထွာလာတယ်အဲကနေတရေတွေကတော်တော်ဆိုးလာပြီးကားပေါ်ပါပါချလာတာဘရုံသုံးကားတွေနဲ့ပြီးတော့ဟင်းသားဦးလီကပါဇွန်ဘီဖြစ်သွားတော့ဘိုးတော်ပဲထရှင်းပြလိုက်တယ်တနတ်နဲ့ဟူပါဘိုးတော်ကလှုပ်လိုက်ရင်အဆန်းတွေစီပဲပြီးမှသူ့အဘိုးတော်မဟုတ်ပဲကုလားရွှေလို့ရှာနေတဲ့ဝရံပြေဆိုတော့တေးရသွားပြီးဗျံလွားကိုဖြင်းလိုက်တာသူဟူပါစင်တီကာကရှုတ်ခါနေရပဲအလိုနဲ့ပရဲမလာနိုင်အောင်ဘေးချိုးတားရဲ့လူကတားဝရံပြေကလည်းဇွန်ဘီကိုတနတ်နဲ့ဆော်တာဇွန်ဘီကမသေးပဲသူပဲသေတော့မလို့အရာဗျံလွားပါအဝင်ကြတော့ဗျံလွားပါသေးပြီးတကားလုံးရှုတ်ကုန်ရောကားရဆိုတော့လေကားကအော်တိုမောင်းနေတာဟူပါတက်စလာထတ်တော့မြည့်နေပြီတကားတွေလည်းဖွင့်မရဘူးဆိုတော့လုံချောင်ကပရဲတွေနဲ့တော့တကားလည်းမစီးနိုင်ဘူးဆိုပြီးမှခွဲပြီးဒိုးချသွားလိုက်တယ်အေးရောအဲ့ဒါနဲ့ဆင်ထီးတဲ့သူကားဝယ်တော့ကအချိုးချောင်မှာအခုမှအော်တိုပိုင်လော့တွေရောအော်တိုလော့တွေရောပါနေလို့စားပဲစမ်းတာဖုန်းမဆက်ပဲသူဘိုးတော်စီဖုန်းဆက်တာဘိုးတော်ကဂျုံကြီးအဲ့ဒါဂျုံကြီးကခလေးမလေးစကားပဲနားထောင်လိုက်ဆိုတာနဲ့ခလေးမလေးကကားရဲ့ဆိုရန်တကားဖွဲ့ဆိုဖွဲ့နဲ့ကားစုံကအသာနဲ့ပါခိုင်းလို့ရတယ်ဒါနဲ့သူတို့အဖွဲ့လေခလေးခိုင်းတဲ့အတိုင်းကြောင်တော်တွေလိုက်လို့ရင်ကြောင်တော်တွေပဲပြီးဆုံးသွားပါပြီပေးချင်တယ်မှာ message ကတော့ဒီကအကယ်ဒမီပေးရင်ကိုလာရွှေရမယ်ဆိုတာပါပဲကိုမကိုလာရွှေရဲဖြစ်ပြီးတရေကြောက်ချမ်းအားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ